Hello, mingla ba sia. Okay, mingla ba khmyar. Sia na mae le ne akhu sia le shi. Bo no di tyo sia u saw ne nya le ko pyo pya bi ba lo. Okay, chano na mae ya raw Lintan 2 phit par de. Chano le shi ma raw Worcester Myanmar Christian Fellowship, Worcester myo Massachusetts ma amu raw saw ni ba de. Chano lon ngae de ne August la ne sa bi di ma yaw shi la ba phit par de. Okay ba sia.အခုကျွန်တော်တို့လက်ရှိမှာပေါ့နော်ဒီ messages မှာအခုကျွန်တော်ရောက်ဒီမှာလာပါဝင်နေဖြစ်တာပေါ့နော်ဒီ worst မှာကိုဆရာဥဆောင်တဲ့အထက်မှာကျွန်တော်တို့ဒီယုံကြည်သူရောရှိတယ်မယုံကြည်သူရောရှိတယ်ပေါ့နော်ဘာပဲပြောကျွန်တော်တို့ယုံကြည်သူတွေဖြစ်ပြီးဖြစ်တဲ့ပေါ့နော်ယေရှုခရစ်တော်ပြောထားတဲ့ဒီမာစေခိုင်းချက်ပေါ့နော်ဒီအင်္ဂလိပ်တရားနဲ့ပတ်သက်ပြီးတော့ယေရှုခရစ်တော်နဲ့အကြောင်းပေါ့နော်ပတ်သက်ပြီးတော့ကျွန်တော်တို့လူသားတွေကိုကယ်တင်ခြင်းနဲ့ပတ်သက်ပြီးတော့ဆရာအနည်းငယ်ရှင်းပြပေးပါလို့ဟုတ်ကဲ့ပါခင်ဗျာဒီနေ့ကျွန်တော်တို့နေထိုင်တဲ့လောကကြီးကတော့နောက်ဆုံးအချိန်ကာလလို့ပြောလို့ရတဲ့အချိန်ကာလရောက်နေပြီပေါ့ကဘာမှာလူတွေဟာနေ့စဉ်ကိုယ့်ရဲ့မိသားစုအရေးကိုယ့်ရဲ့အနာဂတ်အရေးသားသမီးအရေးစသဖြင့်အရေးကိစ္စမြောက်များစွာနဲ့လူတွေအားလုံးကအဲ့ဒါအတွက်နဲ့ပဲလူတွေအချိန်ကုန်ပြီးတော့မှသူတင်ကျွန်တော်မြန်မာအမေရိကန်ပြည်တော်စုမှရှိနေတဲ့မြန်မာပြည်သားတွေဆိုတော့အလုပ်တွေလုပ်ကြပြီးတော့မှစူးစမ်းထုတ်ကြပြီးတော့မှကိုယ့်ရဲ့ဝိညာဉ်ရေးအတွက်ကိုယ့်ရဲ့တမလွန်အတွက်မစင်စားဘဲနဲ့ဒီလိုပဲဘဝကိုဖျက်ဆီးနေသူအများကြီးရှိဆိုကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒီအရာကိုကျွန်တော်စဉ်းစားတဲ့အခါမှာဒါဟာအလွန်မဲ့လွဲမှားတဲ့အရာဖြစ်တယ်ဆိုတော့ကျွန်တော်ပြောချင်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာရှိနေတဲ့ဘုရားသခင်ဖန်ဆင်းထားတဲ့ကျွန်တော်ရဲ့လူသားမှာခန္ဓာစိတ်ဝိညာဉ်ရှိတဲ့အထက်မှာလူဟာဝိညာဉ်တန်ဖိုးအရှိဆုံးဖြစ်တယ်ဆိုတာတမန်ကျမ်းစာအပြင်ကျွန်တော်တို့နားလည်သိမြင်နိုင်ပါတယ်ဘုရားသခင်နဲ့တတန်တူတဲ့လူဟာဝိညာဉ်နဲ့ဝိညာဉ်အဖြစ်တူညီတာဖြစ်ပြီးတော့မှအဲ့ဒီဝိညာဉ်ဟာဆိုရင်တော့ကျွန်တော်တို့ဘုရားသခင်ဖန်ဆင်းတော်မူသောအရှင်ထံကိုပြန်ဖို့တက်ကိုအလုံးပဲလိုအပ်ပါတယ်။မြတ်စွာဘုရားကနေ့လောကမှာတည်သွားကြတယ်လောကထွက်ခွာသွားကြတယ်။တည်ရင်ပဲသွားမလဲဆိုတဲ့အဖြစ်ဟာလူတိုင်းမှာတည်ချစွာမရှိဘဲနဲ့လောကကြီးမှာဒီတိုင်းပဲနေလိုက်ပြီးတော့မှဒီတိုင်းပဲထွက်သွားတဲ့အခါမှာတမလွန်မှာဘယ်ရောက်မလဲဆိုတာတော့ကျွန်တော်တို့တမန်ကျမ်းစာကြီးတဲ့အခါမှာတော့စိတ်မကောင်းစရာဖြစ်ပါတယ်။ဆိုတော့ဒီຢာကနဲ့လွတ်မြောက်ဖို့ကျွန်တော်တို့မှာနီလန်ဘုရားရှင်ကပြင်ဆင်ပေးတယ်ဆိုတော့လောကမှာလူတွေကဘာကိုစဉ်းစားလဲဆိုတော့ကျွန်တော်တို့ကောင်းတဲ့ရလုပ်မယ်ဆိုရင်ကောင်းတဲ့ရကျွန်တော်တို့ကပြောနေမယ်လုပ်နေမယ်ကြံစီနေမယ်ဆိုရင်ကျွန်တော်တို့ဒါကောင်းတဲ့နေရာကိုကျွန်တော်ရောက်လိမ့်မယ်လို့ကျွန်တော်ထင်မှတ်ကြပါတယ်ဆိုတော့ဒါကဘာပဲလဲဆိုတော့တမန်ကျမ်းစာပြောတဲ့အခါမှာထင်မှတ်ခြင်းဖြစ်တယ်အထင်ဖြစ်တယ်လူရဲ့အထင်နဲ့သွားသမျှအရာအားလုံးဟာတရက်မှာကျွန်တော်တို့မထင်မှတ်တဲ့အဆုံးသတ်ကိုကျွန်တော်တို့ရင်ဆိုင်ကြုံတွေ့ရမယ်ဆိုတာမြေကြီးလက်ခတ်မလို့ပါပဲအဲကြောင့်ကိုယ့်အထင်နဲ့သွားမယ်ဆိုရင်မထင်မှတ်တဲ့အဆုံးသတ်ကိုကျွန်တော်တွေ့ရမှာဖြစ်တယ်။ယုံကြည်ခြင်းနဲ့သွားမှာပဲကျွန်တော်တို့ဟာစေတေချာစိတ်ချတဲ့အဆုံးသတ်ကိုကျွန်တော်တို့ရင်ဆိုင်ကြုံတွေ့ရဖြစ်ပါတယ်။ဒါကြောင့်ဒီနေ့မှာကျွန်တော်ပြောပြချင်တယ်လောကမှာလူတွေရဲ့စူးစမ်းထုတ်ခြင်းကိုယ်တို့ကောင်းမှုကောင်းသောအကျင့်ကိုကြံ့ကြံ့ခြင်းနော်ကိုယ်တို့ကောင်းမှုအားဖြင့်ဘုရားသခင်လက်ခံအောင်စူးစမ်းခြင်းအရဆိုတော့ဒါဟာကျွန်တော်တို့အချီးနီးလေကိုဖမ်းဆုပ်ခြင်းကဲ့သို့ဖြစ်တယ်။ပြီးတော့ကျွန်တော်ရေကိုဓာတ်နဲ့ခုတ်ခြင်းကဲ့သို့ဖြစ်တယ်ကျွန်တော်တို့လူတွေရဲ့ကြိုးစားမှုကဘုရားသခင်ရှင်မှာဘလို့နည်းနဲ့မှစံချိန်မမီနိုင်ပါဘူးလူအနေနဲ့လူရဲ့အတိုင်းတာနဲ့လူတွေရဲ့လက်ခံနိုင်တဲ့ပမာဏနဲ့ကြည့်မယ်ဆိုတော့လူတွေလုပ်တဲ့ကောင်းတဲ့အရာကလူတွေရန်ကောင်းတဲ့အခြေတွေကိုဖြစ်စေတယ်လက်ခံတဲ့အခြေတွေကိုရောက်ရှိစေတယ်ဒါပေမဲ့ဘုရားသခင်ရဲ့တတ်မှတ်ချက်မှာဘုရားလိုရှင်တဲ့စံနှုန်းနဲ့မှီတဲ့ကောင်းတဲ့အနေထားကျွန်တော်မှာမရှိနေပါဘူးဒါကြောင့်ကျွန်တော်တို့ကသိချင်တယ်ဘုရားသခင်ရဲ့စီရင်ခြင်းငရဲကိုကျွန်တော်သွားဖို့အတွက်ကိုကျွန်တော်လုံးဝသိချင်နေဆိုတော့ကျွန်တော်တို့သိနိုင်တယ်နောက်တစ်ခါကျွန်တော်တို့ခရီးနေထင်ကြတာပါလဲဆိုတော့ဘုရားကြောင့်မှန်သွားမယ်ဆိုရင်အလူမမှန်ပေးမယ်ဆိုရင်စုမှန်တောင်းမယ်ဆိုရင်ကောင်းငင်ရမှာလဲကျွန်တော်ထင်ကြတယ်။ဈာစာမှာသခင်ရှုပါပြောလဲဆိုတော့သခင်ကငောက်ခေါ်တော်သူတိုင်းကောင်းငင်နိုင်ငံကိုဝင်စားလိုက်မယ်မဟုတ်ငါခမည်းတော်အလူကိုဆောင်တော်သူသားရင်ကောင်းငင်နိုင်ငံဝင်ရမယ်လို့ဈာစာပြောပါတယ်။ဒါဆိုတော့ခမည်းတော်ရဲ့အလူကိုဆောင်ခြင်းဆိုတာပါလဲဆိုတော့ခမည်းတော်ရဲ့အလူကတမန်ဈာစာမှာကြည့်အခါမှာတိမောသေဩရာစာပထမဆုံးခန်းကြီးတဲ့နှစ်အပိုင်ငယ်လေးမှာကြည့်ကြမှာလူအပေါင်းတို့ဒီကယ်တင်ခြင်းတို့ရောက်ရတမာတရားကိုသိစေခြင်းကဘုရားသခင်အလိုတော်ရှိရလို့ပြောပါတယ်ဒါကြောင့်လူအပေါင်းတို့ဟာတမာတရားကိုကယ်တင်ခြင်းရောက်ဖို့ဆိုတဲ့အပိုင်မှာကယ်တင်ခြင်းဆိုတဲ့ကျွန်တော်တို့ရှိနေတဲ့လက်ရှိရှိနေတဲ့ဆုံးရှုံးမဲ့နေရာနေပြီးတော့မှစိတ်ချတည်ချတဲ့ဘုရားပြင်ဆင်တဲ့အရက်ကိုရောက်ရှိဖို့ဆိုတဲ့အရာအဲ့ဒါကပါလဲဆိုတော့ကယ်တင်ခြင်းရောက်ခြင်းဆိုတာဖြစ်တယ်ဆိုတော့ကယ်တင်ရောက်ဖို့လူကစူးစမ်းလို့မရပါဘူးရေထဲမှာနစ်နေသူကကိုမကယ်နိုင်တယ်လို့ပဲအပြစ်ထမ်းမှနစ်မုန်းတဲ့လူသားကလည်းမိမိကိုယ်ကိုအပြစ်ကနေလွတ်မြောက်အောင်ဘယ်လိုနည်းနဲ့မှမတက်နိုင်ပါဘူး။ကျွန်တော်တို့ဒီအရာတွေကိုပြေပြဖို့အပြစ်တွေကိုပြေပြဖို့အတွက်ကိုလူရဲ့ကြိုးစားမှုအားထုတ်မှုမှန်သမျှအားလုံးကဘာနဲ့မှကျွန်တော်တို့ဒါကိုမယူနိုင်ဘူးဆိုတာကျွန်တော်နားလည်ဖို့ဖြစ်တယ်။အဲဒီမှာကျွန်တော်တို့ပြုတဲ့ကောင်းတဲ့အရာတွေကိုယ်တို့ကောင်းမှုတွေလည်းဘုရားရှင်ကပါပြောလဲဆိုရင်
ညစ်တော်အဝတ်နဲ့တူတယ်ချစားပြောပါတယ်လူတွေပြုတဲ့အမှုဟာညစ်တော်အဝတ်လူတွေပြုတဲ့ကောင်းမှုကတော့ညစ်တော်အဝတ်နဲ့တူတယ်အဝတ်ဆုပ်ခဲ့တဲ့ဖြစ်တယ်အဝတ်ဆုပ်ကဘလို့ဘသူကမှအဝတ်ဆုပ်ကိုတေချာတံပိုးထားပြီးတော့မှတကူတကရှော့ဖုတ်ပြီးတော့မှဘသူမှအတုံးမပြုပါဘူးဒီလိုပဲဖရာသခင်ရှေ့မှာကျွန်တော်တို့လုပ်တဲ့ကုသကောင်းမှုတွေဘလောက်ပဲကောင်းပါစေအဲ့ဒါကဖရာရှင်မှာညစ်တော်အဝတ်ဆုပ်နဲ့တူတယ်လို့ပြောတဲ့အခါမှာကျွန်တော်ဘလို့နည်းနည်းမှကုသကောင်းမှုနဲ့ဖြောင့်မှာတော့မရောက်နိုင်ဆိုတော့ကျွန်တော်ဒီနိုင်ပါလေနောက်တစ်ခုကကျွန်တော်တို့မှာရှိနေတဲ့အကျင့်တွေကိုကျွန်တော်တို့ပြောင်းပြစ်နိုင်မယ်ဆိုရင်ရောကျွန်တော်တို့ကကောင်းကျွန်တော်တို့ကောင်းငယ်ရောက်မလို့ကျွန်တော်ထင်တတ်ကြတယ်ဆိုတော့ဒီဟာလည်းမဖြစ်နိုင်ဘူးဘာကြောင့်လဲလူကမွေးကလေးကစမ်းစာပြောတာကအဖြစ်ထက်မှမွေးလာတယ်မွေးကလေးကအဖြစ်သားဖြစ်နေမွေးလာတယ်အဲ့ဒါကဘလို့နည်းနည်းမှပြောင်းလို့မရတဲ့အရာဖြစ်ပါလေကျွန်တော်မှာရှိနေတဲ့ဗီဇာအပြစ်နဲ့ဒုစရိုက်ပြစ်ဆိုတဲ့အပြစ်နှစ်ခုကြောင့်ဖျားရှိမှကျွန်တော်တို့ဘလူနီနဲ့မှမျက်နှာမရနိုင်ဘူးကောင်းရရောက်ဖို့မဖြစ်နိုင်ပါဘူးဗီဇာပြည့်ဆိုတာမွေးကလေးကပါလာတယ်ကျွန်တော်တို့ငငယ်ကလေးကလူတွေဟာမွေးဟိုတင်ပေးစရာမလိုတဲ့အရာဘာလဲဆိုတော့မကောင်းတဲ့အရာဖြစ်တယ်ကောင်းတဲ့အရာဆိုရင်တင်ပေးရတယ်မကောင်းတဲ့အရာဆိုရင်ဘာမှတင်ပေးစရာမလိုဒါပါဖော်ပြလဲဆိုရင်လူဟာအဖြစ်ဒါအဖြစ်နဲ့မွေးဖွားလာတယ်ဆိုတော့ကျွန်တော်တို့သိရတယ်နော်ခွေးကဟောင်မှုတင်ပေးစရာမလိုဘူးဘဲတွေရေကူးစားတင်ရေကူးဖို့တင်ပေးစရာမလိုဘာသူတို့မှအဲ့ဗီဇာပါလာဗီဇာဖြစ်တယ်ဒီလိုပဲလူတွေကလည်းအဖြစ်ဗီဇပါလာတော့ကြောင့်အဖြစ်ကိုအတားစီမရှိခက်ခဲမရှိလုပ်နိုင်တာဖြစ်ပါတယ်။အဲ့ဒါဗီဇပြကြောင့်ကျွန်တော်ဒူးစရိုက်ဆိုတဲ့နေ့စဉ်ကျွလုံနဲ့ကာယကံဝစီကံမနောကံနဲ့ကျွလုံနဲ့ပြစ်တယ်ကျွန်တော်နေ့စဉ်လှုပ်ဆောင်ကျွလုံမိပါတယ်။ဆိုတော့အဖြစ်ဒီအားလုံးရဲ့အခကျန်းစာပြောတာကအဖြစ်တရားအခါကတည်ခြင်းပေသည်။ခန္ဓာကိုယ်တည်ယုံလောက်နဲ့ပြီးသွားမှဆိုတော့ပြဿနာမရှိပါဘူး။ဒါပေမဲ့ဘာတွေရှိလဲဆိုတော့ကျွန်တော်ရဲ့ခန္ဓာကိုယ်တည်ရမှာကဝိညာဉ်တည်ခြင်းဆိုတဲ့ဖရာရဲ့စီရင်ခြင်းသာဝရငရဲမြိုင်ဆိုတာလည်းရှိနေပါတယ်။အဲ့ဒါကကျွန်တော်တို့မယုံရင်လည်းရှိနေရဖြစ်ပါတယ်။ဒါကြောင့်အဲ့ဒါကကျွန်တော်တို့ရှေ့မှာစောင့်ဆိုင်နေတယ်ဆိုတော့ကျွန်တော်တို့သိမယ်ဆိုရင်ကျွန်တော်တို့ဟာကျွန်တော်တို့တမလုံအတွက်စိုးရင်ဘုအလိုမအရေးကြီးပါတယ်ဒီနေ့မိတ်ဆွေလောကမှာသင်စင်စင်ရဲနေပြီးတော့မှပတ်စံမရှိဘဲနဲ့လောကမှာခက်ခဲကြက်တည်းဆိုတာနေထိုင်ရလဲပြဿနာအဓိကတော့မဟုတ်ဘူးအဲ့ဒါအဓိကပြဿနာမဟုတ်သေးဘူးအဓိကပြဿနာပါလဲဆိုတော့ကျွန်တော်တို့ရဲ့ဝိညာဉ်ကယ်တင်ခြင်းမရောက်ဘဲနဲ့သာဝရစီရင်ခြင်းမှာရောက်ရှိဖို့တွားနေတယ်ဆိုတာကကျွန်တော်တို့စိုးရင်ရမှာရဖြစ်ပါတယ်ကျွန်တော်အဲ့ဒါကြောင့်မို့ဒီနေ့မှာကျွန်တော်တို့အဲ့ဒီအပြစ်တရားနဲ့စီရင်ခြင်းကလွတ်မြောက်ဖို့အတွက်ကိုကျွန်တော်တို့မှတခြားလမ်းမရှိပါဘူး။ကျမ်းစာပြောတယ်သခင်ရှုဟာလမ်းခေးဖြစ်တဲ့တပါတရားဖြစ်တဲ့အသက်ဖြစ်တဲ့သူ့ကိုအမြင်ပြုနေအဘယ်သူများခမည်းတော်ထံသို့မရောက်ဘူးလို့ကျမ်းစာလာအတိုင်းပဲယေရှုခရစ်တော်ယုံကြည်ဝန်ခံခြင်းမှတပါကျွန်တော်တို့တခြားလွတ်မြောက်လာမရှိပါဘူး။သခင်ရှုကိုကယ်တင်ခြင်းဖြစ်တဲ့ယနေ့ယုံကြည်လက်ခံပါ။သခင်ရှုကကျွန်တော်အတွက်လောကကရင်မှာအသိခံတယ်ကျွန်တော်အပြစ်အတွက်သူကလောကကရင်မှာအသိခံပြီးတော့မှတည်ခြင်းကသူ့ကိုမချင်အောင်မချုံအောင်နိုင်မယ်နဲ့သုံးရမဲ့သုံးနေမှာရှင်ပြန်ထမြောက်တဲ့ဘုရားသခင်ဖြစ်ပါတယ်။အဲ့ဒီသခင်ရှုကပါပြောလဲဆိုတော့သူ့ကိုယုံကြည်တော်သူဟာတည်လုံတော်လဲအသက်ရှင်နေမယ်။သူ့ကိုယုံကြည်ခြင်းအပြည့်သာရသက်ကိုရရှိခံစားမယ်လို့ကျမ်းစာမှာကျွန်တော်တို့ကိုဂတိတော်တည်လင်းဘုရားပြောထားပါတယ်ပေးထားပါတယ်။ဘုရားသခင်ဂတိတော်ကဘလူအခြေအနေမှာမပြတ်တရားဖြစ်ပါတယ်။ဘသူကမှမဖြစ်နိုင်တဲ့ဖြစ်ပါတယ်။ဒါကြောင့်ဘုရားသခင်ပြင်ဆင်ပေးတဲ့ယေရှုခရစ်တော်ကိုကယ်တင်ခြင်းယေရှုခရစ်တော်အပြင်ဘုရားရှင်ပြုတဲ့ကယ်တင်ခြင်းယေရှုတော်ကိုကျွန်တော်တို့ယုံကြည်လက်ခံယုံမှတပါကျွန်တော်တို့မှာအခြားရွေးချယ်စရာလည်းမရှိပါဘူး။မိတ်ဆွေသင်ကြိုးစားတဲ့အရာဟာအချိန်နည်းဖြစ်ပါတယ်။ကျွန်တော်တို့လုပ်နေတဲ့ကုသိုလ်ကောင်းမှုဟာဘုရားရှင်မှာမြတ်တော်ဝတ်တာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ကောင်းခြင်းတော်ခြင်းတတ်ခြင်းဟာဘုရားရှင်မှာလုံးဝစံချိန်မမီနိုင်ပါဘူး။အာမင်။ယေရှုခရစ်တော်ပြုတ်တုတ်ပြီးတဲ့ယေရှုခရစ်တော်ကိုယုံကြည်ခြင်းအပြင်ရတော်ဖြောက်မှတ်ခြင်းဒါလျင်ကျွန်တော်တို့ကိုဘုရားသခင်လက်ခံစေတဲ့တစ်ခုစီသောအကြောင်းပြချက်ဖြစ်ပါတယ်။အကြောင်းဒီနေ့ကျွန်တော်ညီကောင်တို့အားလုံးအသက်တာမှာဒီယေရှုခရစ်တော်ကိုမိမိသက်တာမှာကယ်တင်ရှင်ဖြစ်တဲ့နေရာပေးရုံမှာကပဲနဲ့သခင်ဖြစ်နေတဲ့နေရာပေးပြီးတော့မှနေ့စဉ်ကျွန်တော်တို့ရဲ့လူနေမှုဘဝတွေထဲမှာကျွန်တော်တို့အသက်တာတွေကိုအချိန်ကုန်ပြီးတော့မှဒီရာနဲ့ကျွန်တော်တို့အသက်တာလုံးပန်းပြီးတော့မှနောက်ဆုံးမှဘာမှမရည်ရတဲ့တမလုံးကျွန်တော်ဖြတ်တန်းသွားမဲ့သူတွေမဖြစ်ရပဲနဲ့ကျွန်တော်တို့လောကမှာဖျားပေးတဲ့ကောင်းခြင်းမြင်လာခံစားပြီးတော့မှတမလုံးမှာလည်းအကောင်းဆုံးဖျားပြင်ဆင်တဲ့ကောင်းကင်ဒုက္ခရွှေအင်းကိုဖျားပြင်ဆင်ပေးတဲ့အရာကိုကျွန်တော်ရရှိခံစားဖို့အတွက်ဆိုရင်ယနေ့ပဲကျွန်တော်ပြင်ဆင်ရနေရဖြစ်ပါတယ်ကျွန်တော်တို့အချိန်ကာလအမြဲတမ်းမကြံတော့ပါဘူးအသက်ဟာလူရည်ရဲ့လက်ထက်မှာရှိနေပေမဲ့ကျွန်တော်တို့ပိုင်နေရမှာမဟုတ်ပါဘူးကိုယ့်အသက်ကိုကိုယ်ပိုင်လို့ကျွန်တော်တို့ဘယ်တော့မှမထင်မှတ်ပါနဲ့အချိန်မီကျွန်တော်လောကထွက်သွားနိုင်ပါတယ်ဒါကြောင့်ကျွန်တော်တို့လောကနဲ့မထွက်ခွာခင်မှာအသက်ရှင်တဲ့ယေရှုခရစ်တော်ဖျားရဲ့ကယ်တင်ခြင်းကြီးစွာကိုဝန်ခံပြီးတော့မှထိုယေရှုကိုသခင်ပြုဝန်ခံလေသူ့နောက်ကိုလိုက်ဖို့တော့ကျော်ဒီနေ့နိုင်ငံအပိတ်ရှင်ပါလေအားလုံးကြားရှင်ကောင်းပြီပါစေအာမင်ကျေးဇူးတင်တယ်ဆရာအခုလိုမျိုးပြောချောင်းဝင်ကပေးသွားတယ်နောက်နောက်မှလည်းပဲဆက်လက်ပြီးတော့ပေါ့နော်ကျွန်တော်ဝေအားပေးဝင်ကသွားပေးဖို့တို့ရောခေါ်ပြချင်ပါတယ်လို့ဘာကြောင့်လဲဆိုတော့ဒီအေဗင်ဂလီတရားယေရှုခရစ်တော်ရဲ့ကယ်တင်ခြင်းတရားကျွန်တော်တို့လူသားတွေကိုပြုပေးခဲ့တဲ့ကောင်းမှု
ကျွန်တော်လူသားတွေပြုတဲ့ကောင်းမှုကတော့မဆုံးနိုင်ပေမဲ့ဖျားပြုတ်ပေးတဲ့ကောင်းမှုကဆုံးနိုင်စေတယ်ခရစ်တော်သားကျွန်တော်တို့အတွက်လမ်းခေးဖြစ်စေတယ်ဘုရားတမန်တော်အသက်လို့ပြုတဲ့အတွက်ကြောင့်နောက်နောက်မှလည်းဆက်လက်ပြီးတော့ဝင်ကအားပေးသွားချဖို့အတွက်လည်းပို့ဖို့နော်ဆရာကိုခေါ်ပေးတယ်လို့ကြားနေသူအရောက်စတိုင်းပုံအောင်လည်းပဲဆက်လက်ပြီးတော့လေးလာသွားချရအောင်ဖျားဟာတကယ်ပဲကောင်းမြတ်ပါတယ်ဖြစ်တယ်ဘုရားကျွန်တော်လူသားတွေကိုကယ်တင်တဲ့ကယ်တင်ခြင်းယေရှုခရစ်တော်ပြုတ်ပေးတဲ့ဖျားပြုတ်ပေးတဲ့ကောင်းမှုကိုအတူတူကဘုရားကျွန်တော်တင်ယူခံယူလက်ယုံကြည်ခြင်းနဲ့အသက်ရှင်ဖို့အတွက်ယုံကြည်မှသာကျွန်တော်ကယ်တင်ခြင်းလို့ရောက်မယ်ဆိုတဲ့အတွက်ကြောင့်ဘုရားခရစ်တော်ကိုယုံကြည်ဖို့အတွက်အရောက်စီတိုင်းကိုအားပေးရင်တိုက်တွန်းလို့ဆိုရင်ဆရာလင်းတန်သူကနေဝင်ကပေးချောက်သွားတဲ့ဒီနောက်ပတ်တော့ယေရှုခရစ်တော်ရဲ့ကောင်းမြတ်ခြင်းကြောင့်ပေါ့နော်အပေါ်မှာအရောက်စီတိုင်းကိုဘုနော်စာနာခွန်အားရရှိကြပါစေလို့အရောက်စီတော်ယေရှုနာကောင်းချီးပေးပါတယ်ကျေးဇူးတင်တယ်အားလုံးကိုမင်္ဂလာပါကျေးဇူးတင်တယ် Thank you ဆရာ Thank you ပါ